ဝိညာဉ်စုကျေးဇူး၉မျိုးကိုတစ်ကောအခန်းကြီး၁၂မှာဘုရားခင်ကအတိအကျကျွန်မတို့ကိုဖော်ပြထားတာဖြစ်တယ်။ဒီဝိညာဉ်စုကျေးဇူးတွေသည်တန်ရှင်သောဝိညာဉ်တော်ကပေးသောစုဖြစ်တယ်။အဲ့တော့အားလုံးသိရဲ့ဘုရားကကျွန်မတို့ကိုစုလက်ဆောင်ပေးတယ်ဆိုအကောင်းဆုံးကိုအမြဲတမ်းပေးတယ်။ယေရှုကိုခမည်းတော်ဘုရားကကျွန်မတို့ကိုလက်ဆောင်ပေးတယ်။ယေရှုကိုခမည်းတော်ဘုရားပေးတဲ့အခါမှာသူ့၌တပါးရီသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လို့ပြောတယ်။ပြောရမယ်ဆိုသူ့ရဲ့အကောင်းဆုံးလက်ဆောင်ကိုကျွန်မတို့ကိုပေးတာဖြစ်တယ်။ယေရှုခရစ်ရဲ့အကောင်းဆုံးသောလက်ဆောင်ကတန်ရှင်သောဝိညာဉ်တော်ဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့အကောင်းဆုံးသောလက်ဆောင်ကဝိညာဉ်စုကျေးဇူးတွေဖြစ်တယ်။အာမင်။အော်မိတ်ဆွေဒီစုကျေးဇူးတွေဟာတန်ရှင်သောဝိညာဉ်တော်ပေးတဲ့လက်ဆောင်။လက်ဆောင်ဆိုတဲ့အခါမှာနားလည်စေခြင်းနဲ့စုကျေးဇူးတွေသည်လက်ဆောင်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ထိုက်တန်လို့ရတာမဟုတ်။ပေးတဲ့သူရဲ့ဆန္ဒကြောင့်ကျမတို့ရတာဖြစ်တယ်။အဲ့တော့ကျမတို့အားလုံးသိတယ်ကျမတို့ကိုမွေးနေ့လက်ဆောင်လူတွေပေးတဲ့အခါကျမတို့လူတယောက်ကိုလက်ဆောင်ပေးတဲ့အခါမှာအဲ့ဒီလူကောင်းလို့အဲ့ဒီလူထိုက်တန်လို့ပေးတယ်ဆိုတာထက်ပေးတဲ့သူရဲ့ဆန္ဒကိုဖော်ပြတာဖြစ်တယ်။အဲ့တော့ကျမတို့ကိုလည်းတန်ရှင်သောဝိညာဉ်တော်ကလက်ဆောင်ပေးတဲ့အခါမှာကျမတို့ကောင်းလို့ကျမတို့ရဲ့ကောင်းမှုကုသိုလ်အပေါ်မှာမူတည်ပြီးတော့ပေးတာမဟုတ်ဝိညာဉ်တော်ကကောင်းဆုံးသောလက်ဆောင်ကိုပေးခြင်းနဲ့သူဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဝိညာဉ်စုကျေးဇူးတွေကိုကျမတို့ပေးတာဖြစ်တယ်။သဘောကတော့ကျမတို့ရဲ့ကောင်းမှုကုသိုလ်အပေါ်မှာမူတည်ပြီးတော့ဒီဝိညာဉ်စုကျေးဇူးတွေကျမတို့ဘဝတတာပေါ်မှာအလုံးလုံးမဟုတ်အစူကျေးဇူးနဲ့ဘိတ်သိမ့်ခြင်းနဲ့မတူစူကျေးဇူးနဲ့ဘိတ်သိမ့်ခြင်းနဲ့မတူတဲ့အကြောင်းအရာနောက်ပိုင်းမှာလည်းအသေးစိတ်သိသွားလိမ့်မယ်အဲ့ဒီထဲကမတူတဲ့အကြောင်းအရာတွေကတစ်ခုကတော့ဗာလဲဆိုလို့ရှိရင်ဘိတ်သိမ့်ခြင်းကတော့စက်ကပ်ဖို့လိုတယ်ဘိတ်သိမ့်ခြင်းကဘိတ်သိမ့်ခြင်းလာတဲ့လမ်းကြောင်းမှာကျမတို့ကနေရာယူတတ်ဖို့လိုတယ်ဒါပေမဲ့စူကျေးဇူးကြတော့အဖိုးခါတွေစူကျေးဇူးကြတော့နော်ကျမတို့ဘိတ်သိမ့်ခြင်းလိုမျိုးအဖိုးခါတွေပေးစရာမလိုတန်ရှင်သောဝိညာဉ်တော်ရဲ့လက်ဆောင်ဖြစ်တဲ့အတွက်ကြောင့်မို့လို့စုကျေးဇူးတွေကယုံကြည်သူတွေရဲ့အသက်တာမှာအလုံးလောက်တာဖြစ်တာအဲ့တော့ကျမတို့ဒီစုကျေးဇူး level နေလေဘုရားတကယ်အလုံးလို့ဖို့ရင်တော့ကျမတို့ကိုဆန္ဒရှိရဲ့ပြီးတော့ဘိတ်သိမ့်ချင်းနဲ့လေဟောတာပြီးနဲ့နေတဲ့နေပေတဲ့မှာလေဘုရားကင်ကျမတို့ကိုအလုံးလို့ဖို့ရင်တော့အလိုရှိတာဖြစ်တယ်မိတ်ဆွေကျမအားပေးခြင်းနဲ့ဒီအခွင့်အရေးကိုလက်လွတ်မခံဘဲနဲ့ရယူပါဘုရားသခင်အလုံးလို့တဲ့သင်္นานမှာပါဝင်မှာသင်ကြားပေးမယ့်ဆရာဆရာမတွေကလည်းပဲကိုကိုတိုင်းဒီဘုရားပေးတဲ့စုကျေးဇူးတွေဘိတ်သိမ့်ချင်းနေနဲ့လက်တွေ့အမှုတော်ဆောင်နေတဲ့သူတွေဖြစ်တဲ့ဒါကြောင့်မို့မိတ်ဆွေကိုပညာရေးပဲပေးမှာမဟုတ်ဘူးအသိပညာပဲပေးမှာမဟုတ်ဘူးလက်တွေ့အသက်ရှင်နိုင်အောင်လဲကုညီမဆပေးမယ်တန်တန်းဖြစ်တယ်အာမင်ဒါကြောင့်မို့ညီကောင်မောင်တို့အားလုံးကို Miracle Maker Academy မှာလာရောက်တက်ရောက်ဖို့ရန်အတွက်အထူးပဲဖိတ်ခေါ်ချင်တာဖြစ်တယ်အားလုံးကိုဖခင်ခင်ကောင်းချီးပေးပါစေ